ဒီနေ့ကျွန်တော်တို့ကလူမှုကွန်ရက်ကိုအသုံးပြုပြီးဖော်လိုဝါတန်းကျော်ရှိတဲ့မီဒီယာပေ့ချ်တွေအနေနဲ့တင်လိုက်တဲ့ပို့စ်အောက်ကကွန်မန့်တွေကိုလည်းတာဝန်ခံမှုတာဝန်ယူမှုရှိရမယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးနေဖုံးလက်ကပြောလိုက်ပါတယ် ဒီကနေ့ဇွန်လ20ရက်နေ့ကရန်ကုန်မြို့လမ်းမတော်မြို့နယ်ရန်ကုန်ပုတ်ပလာဇာမှာပြုလုပ်ခဲ့တဲ့ခစ်တစ်လူမှုကွန်ရက်ဆွေးနွေးပွဲပြီးမှာမြစည်းမအုပ်ကုလို့ပြောကြားခဲ့တာပါပို့စတခုအောက်ကကွန်မန့်တွေကိုလည်းလူတွေလိုက်ဖက်ကြတဲ့အတွက်ဖော်လိုဝါများမှုကိုခွင့်ကောင်းယူပြီးအမုန်းစကားတွေဖြန့်ဝေနိုင်တဲ့အတွက်ဖြတ်ပစ်တဲ့ကွန်မန့်တွေကိုလည်းဖြတ်ပစ်ရမယ်လို့လည်းဦးနေဖုံးလက်က
ဝန်ယူရမယ်တာဝန်ခံရမယ်အဲ့တော့ဒါကိုအများအားစောင့်ကြည့်တဲ့သူရှိတဲ့ ਨੇ ပြီးတဲ့အခါမှာမလိုအပ်တဲ့ကတော့ personal comment attack လောက်တာမျိုးတွေเนาะမလိုအပ်တဲ့အခြားဟာတွေကိုလာပြီး propaganda ပေါ့เนาะဘာလို့ဖြန့်တာမျိုးတွေကိုယ့်ရဲ့ post အောက်မှာလာပြီး comment ရေးအဲ့ဒါတွေကိုတာဝန်ယူတာဝန်ခံမှုရှိပါတယ်ဖြတ်ရဒီစနေဘွဲမှာလူမှုကွန်ရက်အသုံးပြုရမှာစင်ကျင်တတိပြုစရာတွေအပါအဝင်ဆက်သွယ်ရေးဥပဒေ66ကာကြီးနဲ့ပတ်သက်လို့တတိထားရမယ့်ကိစ္စတွေကိုလည်းလွှတ်တော်ကိုယ်စားလှယ်ဥနေဖုံးလက်ပါဝင်ပန်ဆယ်လိုကိုစိုးထိုက်ဘဒူမတ်ဝင်းမင်းတန်းနဲ့ဂျားကန်ဆွေးနွေးသူကိုရဲထက်ဦးတို့ကဆွေးနွေးခဲ့ကြတာဖြစ်ပါတယ်